ရခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့ပြဿနာတွေနဲ့ပတ်သက်ပြီးအစိုးရနဲ့တစ်ဖက်တည်းကမကြည့်ပဲကောင်းမွန်စွာကန့်ကန့်လာတဲ့လက်တွေကိုလည်းကြိုးစားဖို့လိုတယ်လို့တရားလုံးတော်ရှင်းနေဦးကျော်ကြီးကပြောပါတယ်။တိမ်မွေးတော်ကျွန်တော်ကဟိုပြောရမယ်ဆိုရင်တို့တိုင်အောင်ဒီတဲ့ပုံမှုတို့တက်တဲ့ခြေလမ်းဖြစ်ဖို့လို့လိုတယ်။ ဘာကြောင့်လဲဆိုယူအန်ရဲ့ဆောင်ရွက်ချက်ကျန်တဲ့ဟိုကျွန်တော်တို့ရဲ့စာရင်းပဲသဘောဆောင်တဲ့ဖွဲ့တွေဆောင်ရွက်ချက်အဲ့ဒါတွေကိုကျွန်တော်တို့ကမြေကမ်းတစ်ဖက်ပိတ်စန့်ကျင်အောင်ဖို့လုပ်နေရုံနဲ့တော့ပွဲပြီးမှာမဟုတ်ဘူး။ကမ်းလင်းလက်တွေလည်းရှိမယ်ဆိုရင်တော့ဒီတဲ့ဘူတိုးတက်မယ်လို့ကျွန်တော်ဒီအဆင့်ထိတော့ပြောနိုင်ပါတယ်။အန်အေရီဆိုရနေတယ်။ဒီကိန်းပြည်နယ်